Arab Lori Biom Hamdi. Dale San Bajile. Seza Bumu Nunyado, the Bawa Coffee Sisi, Yatap Yibi Jada. Blule. Hadana. Nescafe Blend and Brew Day. ว่าซะไปมั้ยจูเอ๊ะจ้ะประมาณปริตรีเลยติดขึ้นมาแล้วจนเทมมาอีซาอูอีซาอูจองเลยเป็ดอีซาอูเนี่ยบาจองติดขึ้นนะอีซาอูเนี่ยจูเอ๊ะแจกซงจองโหอีซาอูจองบ่ว่าตะคู่บ่อีซาอูอ่ะล่ะอีซาอูอ่ะจนว่าอีซาอูเสียล่ะเอ้ยไอ้หันเปลี่ยนลาเมเนาะเดี๋ยวอ๋ออีซาอูอ่ะหว่ามีเมียว่ะเว้ยโอเคเออกูอีซาจีนี่เป็ดตะเออเดี๋ยวนะเดี๋ยวจะ อ่ะกูยีตาจีนี่เป็ดตะเออเดี๋ยวนะเดี๋ยวจะเออมีเมียว่ะถ้าเวลาตอกอีล่ะตอกอีลิอะไรจะมะลีนะปริตรีเนี่ยยังติใช่มั้ยลูกเท่เนี่ยจอแล้วติใช่มั้ยแต่ไม่ติแล้วติพี่ตาว่ะอะบลูกระดงดงน่ะเนี่ยอะบลูกระดงดงน่ะเลยสรุปมีเมียวมาต้งไล่ตาอ๋อว่าอ่าตีละชิมหมดอ่ะเป็ดตัวลูกเอ้ยเอาอะบลูกระดงดงน่ะเลยสรุปจนตีละชิมหมดทาลูกบ่าลูกว่าแหละอะตะกระดงบ่า ทีแรกชิมตรงกับกูพิวโรเลยไปเนาะไอ้หัวมีมิ้วมาหุบลังงาละไปตรงกับวัดตาครับตุตุซอยเนี่ยတော့หาตะคราวจังหูสาตาเมฆม้าดาမျိုးတွေတော့ရှိရရှင်ဒါမဲ့ဟိုတุตุซอยเนี่ยမဟုတ်ပဲねกูพิวပြောပြဘူးလေหาตาแท้อ่ะဆိုလို့ရှင်ဟိုအရင်ဟိုဟာဖြစ်တဲ့หาตาသူခါဟိုဘယ်မြို့မှာလဲသူသူသွားဆိုရဲ့ချိန်ညဟိုဖနက်ထဲอ่ะဟိုထောက်ကလေးအဲ့လိုမျိုးထောက်လေး เออยากจะเลี้ยงเพียงเล็กๆจังสู้อะเท่มาทอกคันซี้ย่าหาไม่ใช่ป่ะเนาะไอ้คราวจังชั่วเลยกัดท้าย่าชั่วเลยไอ้อะไรหม่ออะไรหาดิฉันจ้าเออหาได้ไอ้พนักแท้ตัวทะชิ้นสูนนี้เนี่ยตัวไอ้นี่ก็อ่ะอิ่มมั้ยตัวท้ามีไล่ไอ้ฉิงจ้าไอ้พนักแท้หาดอกอ่ะจุ๊ดถั่วออกมาเนาะจุ๊ดถั่วจะพนักนี่จะพนักมีอยู่ชินตัวไอ้พนักก็ตอกลงเลยเนี่ยสูนนี้เนี่ยสู้ไอ้ไอ้โหลหาตาดิไอ้อ่ะตลอดยีอ่ะเฮ้ยเน
့ဘယ်လိုလူနဲ့သဘောတူလဲဘယ်လိုမိမနဲ့မိန်းကလေးနဲ့သဘောတူလဲမိမနဲ့သဘောမတူဘဲနဲ့ရောက်ကြတယ်ကိုယ်ကိုယ်ကြီးလိုက်တော့ဟေးစားတာပါဟောလေအဲ့ဆိုရင်ကျွန်တော်ကြိုက်လို့မတူလားချီချီရောကြိုက်တယ်ဟောဘယ်လိုမျိုးသမီးနဲ့သဘောတူလဲဆိုတော့အဓိကအဲ့လိုမျိုးပေါ့နော်ဒါကတော့တကယ်ပါတကယ်ကိုယ်တိုင်မွေးလာခဲ့တယ်သားသမီးတွေအဲ့ပါတကယ်စိတ်ရင်းတယ်ပေါ့နော်အဲ့လိုဟိုဒီစိတ်ထားကောင်းတဲ့လူပေါ့နော်စိတ်ထားကောင်းတဲ့လူဆိုတော့ဒါဘယ်လိုနေတဲ့လူစိတ်အယူထားမှာမဟုတ်ဘူးမဟုတ်လေဟိုဖြူဖြူဆင်ဆင်နဲ့အဲ့လိုမျိုးပြီးတော့တကယ်လည်းချစ်တဲ့သူပေါ့ကျန်တဲ့ဟာတွေကတော့ဘာမှမလို့ပေါ့နော်ဟိုကို့တောက်တယ်တကယ်ချစ်တယ်ဆိုလို့ရှိရင်ပေါ့နော်အဲ့လိုမျိုးကို့တောက်လည်းသူတကယ်ချစ်တယ်အဲ့လိုမျိုးလူမျိုးနဲ့တော့တူတယ်ဖြူတာမဲတာအဓိကမဟုတ်ပေါ့မဲချင်တယ်ဘာမှမပြောဝါတာပိန်တာလည်းအဓိကမဟုတ်ကျွော်တဲ့ရင်ခုံရဆုံးအချိန်ကဘယ်အချိန်ဖြစ်မှလဲ။ကျွန်တော်ကတချင်းစုခန်းနေတယ်။စေမတဲ့ခန်းနေ။ဟုတ်တယ်။ဘယ်လိုခန်းစား။အဲ့လိုမျိုးပဲလေရင်ခုံရရဘယ်လိုလဲကိုအရင်ပိုင်နေတချင်းပဲဖြစ်ဖြစ်ဟိုဘယ်လိုမလဲ worry ရောဒီအများကြီးပေါ့နော်အဲ့လိုမျိုးအဲ့ချိန်ရင်ခုံနေတာဘယ်ရာနဲ့မှတော့မတူဘူး။အားကြရအောင်အဆိုတော့ဟိုတဲ့ဖြစ်ဖြစ်ဆုံးလို့ပြောပြပါရတဲ့တရား။အားကြရအောင်ဆိုတော့အဲ့တယောက်တည်းကြီးတော့မရှိတယ်မဲ့ကျွန်တော်အကုန်လုံးအားကြရလေးစားရပေါ့နော်ပြီးတော့ဒီပြည်တွင်ရောပြည်ပရောပေါ့ကိုရနိုင်တဲ့သူတို့ဇာနေရနိုင်တဲ့ပညာလေးယူရဲအခုဆိုရင်ဒါအဲနီနီကက်ဆုံးပြောရမယ်ဆိုမန်တင်ဆောင်ပေါ်ကအရန်ကြိုက်တယ်ပေါ့နော်ဆိုတော့သူချင်းနေတယ်လိုက်မစိုးနိုင်ဘူးဒါပေမဲ့လည်းဟိုသူအရန်စိုးနိုင်တဲ့သူ့ရဲ့စိုးနိုင်တဲ့အားရကိုအရန်အတွင်ထိမြင်နေရဆိုတော့လေအရန်သဘောကျတယ်အဲ့လိုမျိုးဟုတ်မန်တင်ဆောင်ကဟောလုံးမောက်တွေမွေးနေတယ်ပြောဒီပြည်တွင်းမှာဆိုတော့အများကြီးနဲ့အကုန်လုံးနဲ့လည်းကျွန်တော်တို့တွဲဆိုချင်ပါတယ်ပေါ့နော်ပြီးတော့ဒီပြည်ပမှာဆိုလို့ရှိရင်တော့ကျွန်တော်ဟိုမာလီဆာရစ်နဲ့ဆွဲဆိုချင်ပါတယ်2012ကဒီ Melody World ဆိုလဲဒီဟာအဲ့မှာဆိုလဲတချင်းနေအများကြီးရှိုးခဲ့ပြီးရယ်ပေါ့နော်ဒီ The Four နဲ့ဆိုရင်လဲဒါဟို cover တွေကလည်းအများကြီးအုံကျုံနေလဲရှိရယ်ပေါ့ဒါပေမဲ့ဒီကျွန်တော်နောက်ဆုံးကတော့ Rose Man ဒီ message ပေါ့နော် message ကတော့ကျွန်တော်ဟို blood လုံးမှာလဲစုလဲရထားတယ်ဆိုတော့အဲ့ဒီချင်းလေးရတယ်ကျွန်တော်အားလဲရတယ်ပေါ့နော်အဲ့ဒီအဲ့လိုမျိုးဆိုအဲ့တချင်းလေးတော့ကျွန်တော်ကြိုက်ပါတယ်လို့ကျန်တာလေးလည်းအကုန်ကြိုက်ပါတယ်လို့မြန်လာပါခုငါယူတော့မေနင်မလို့ဂျန်တေးဒီလိုတွန့်ချေယူကဖြည့်ပြည့်တဲ့ချက်
the book of song ni lu jai mya le so ah blue so pi da di the four ye da di da mi no the four ye the four ne blue chin mai so pi da le pyo ah the four ne ya jaru ho mingla song tangai chin mingla song de khu ma ho tu a le alu gothic band li lu chin ne bo alu ta chin tai tai pi yo so so ja le ai ma le yao ka guitar mic ka le so ai ma so phit twa bo so phit pi yo ma ai ya ni apwe li phwe phit twa ai phwe phwe pi yo ဒီကပ်ဆောင်းနေလဲဒီဒီမှာတိတ်ဆိုကြလဲမဆိုကြအောင်ဆိုတော့ကျွန်တော်လဲကိုကိုကြိုက်ခဲ့တဲ့တခြင်းတွေကိုကိုကိုခံစားရတဲ့အမြင်လေးနဲ့တိတ်ဆိုဖြစ်သွားတာပေါ့ဟုတ်လောက်ကြောက်ပါတယ်ကျွန်တော်တို့2014လောက်ကတည်းကဆိုတော့ဟုတ်ဆိုတော့2014 2015 3နှစ်လောက်ရှိပြီ3နှစ်လောက်ရှိပါပြီ2014ဒီဇင်ဘာပေါ့ဆိုတော့ဒါအားတွေမဖြစ်ခဲ့ရင်နဲ့ဘုလိမြာရောင်းနေမှာလားဆိုတော့မဖြစ်ခဲ့ရင်ဆိုတော့မဖြစ်ခဲ့ရင်တော့အဲ့ခါမှတော့တိတ်တော့မတွေးဘူးဒါပေမဲ့ငငယ်တုန်းကရင်ဒီငားတန်းကလေးအဆိုးကအဲ့ဒီပြိုင်နေဆိုအဆိုးပဲဆိုခဲ့ရဆိုတော့ဒါပေမဲ့အဲ့တုန်းကတော့ငငယ်တုန်းကတော့ဟိုအဲ့လို engineer ပြောပါလို့ရှောက်ပြောတော့ပြောဘူးရမှာနော်ဒါပေမဲ့လည်းတကယ်တမ်းကျတော့အခုနည်းနည်းသက်သိနားလဲတဲ့အချိန်ရောက်လာတော့အဆိုးမဖြစ်ခင်မလုပ်ချင်တယ်ဆိုတော့ဥမာဂျပန်စာသင်ပြီးတော့ဟောနော်ဂျပန်သွားရတယ်တော့မသိဘူးအဲ့လိုမျိုးဟိုရိုက်ဆက်ကြီးဝင်ကြပါလေဟုတ်ဒီတချင်းလေးကလွမ်းတချင်းလို့ခေါ်ပါတယ်ဒီရကိုဝေးကြီးပါပဲအဲတချင်းလေးကိုကျွန်တော်ဆုပ်ပြချင်ပါတယ်ဟုတ်ရေရင်ရဲ့ဘူးပါတယ်တိုက်ခိုက်ခဲ့ဘူးပါတယ်အချစ်တွဲအချစ်တွဲရှုံးနေခဲ့ဘူးပါတယ်အပေးဆက်ခဲ့ဘူးပါတယ်Children, children, j'ai bien goût à omer, y'a t'y m'en m'ti gébé, j'ai un mien narcouré, so bien goût à omer, y'a d'un et j'en l'élé, j'ai l'éye t'aré.야채케부바레랑에부라레대야레쇼레냐소아네아테레하타괴아쿠로벤데레닌찬타게야채케부바레랑에부바레누랑아뵤레다간자베띠미야레쇼냐네닌찬타게네다앙조ဆောင်မေးဒီမြတ်တမရဲ့ဘယ်လိုပဲငါတို့ဘလိုရီပြောမှမသိဘူးဒါလေးစမ်းတော့ကြည့်လေစေစားပုံမနူးညက်တော့တဘာဝကော်ဖီစစ်စီညတာပြည့်ပြည့်တဲ့ရတာတဲ့ဘလိုလဲဟုတ်တယ်နော် Nescafe Blend and Brew တဲ့